ကျွန်းမှာတော့ကျွန်တော်ဟိုဒီအစင်မျိုးခန့်နဲ့အစင်မျိုးခတ်တယ်နဲ့ပြန်ကြည့်ရမယ်ကတော့ဟိုတော့တန်းနဲ့ပါဝင်နေရဗျဝင်တော့ဝင်ဒါပေမဲ့အဲ့လိုမျိုးသူရှိရတော့ပြန်ပြီးတော့အဲ့လိုမျိုးဟိုပတ်စံကိစ္စတွေပါတွေကတော့အကြောင်းမကြသေးဘူးအကြောင်းမကြသေးဘူးအကြောင်းကတော့ကြားလာမှာပါဟုတ်ကဲ့သူပြန်ပြီးတော့ဖုန်းကျွန်တော်ဖုန်းဆက်မှာပါဟုတ်ကဲ့ရှိရဗျကျွန်တော်အဲ့ဗဒမြားအဖန်ကတော့ကျွန်တော်ဗဒမြားအဖန်တော့အဖန်ပဲကျွန်တော်နာမည်တော့မေးပါဗျအဲ့အဖန်ကတော့ကျွန်တော်ခွင့်ပြုလမ်းတောင်းပါအဲ့လိုမျိုးအစင်မျိုးခတ်တယ်ကိုကျွန်တော်သူ့တခြင်းလေးသုံးချင်လို့ဆိုပြီးတော့ခွန်းတောင်းတာလည်းရှိပါတယ်ဟုတ်ကျွန်တော်တခြင်းကိုလာခွန်းတောင်းတဲ့လူရှိတယ်တချို့ခွန်းလုပ်ပေးပါဆိုတခြင်းအချင်းဆိုလည်းအကိုတယောက်ကသူ့ဖန်နီရိုက်ဖို့လို့လာဆိုပြီးတော့နောက်ခံတခြင်းလေးသုံးလို့ဆိုလာခွန်းတောင်းမှာဗျတချို့အဲ့မင်းစိတ်ရိုက်တခြင်းကိုလည်းလာပြီးတော့လို့ခွန်းတောင်းကျွန်တော်ချင်းမှန်တယ်မြောက်လို့လာပြီးတော့ပြောပါတယ်ဟုတ်ကဲ့လို့ခွန်းလာတောင်းပါတယ်ဟုတ်သူလှုပ်ရှင်တဲ့အရာတစ်ခုအတွက်ဟိုပါလေကျွန်တော်ချင်းလေးကိုထည့်သုံးခြင်းတယ်အဲ့ဒါကိုကျွန်တော်လာပြောတဲ့အတွက်ကျွန်တော်ဟိုဘလို့ရမယ်ပြောပါတယ်အဲ့လိုမျိုးတခါမှတော့အဲ့လိုမျိုးပြောမခံဘူးဗျအဲ့လိုလာပြောပြီးတော့ပို့ပြီးတော့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကိုတင်းအနေနဲ့ရောအဲ့ဒါတော့ကျွန်တော်ဟိုတိတ်ပြီးတော့နားမလဲဘူးဗျအဲ့လိုအဲ့လိုဟိုငွေကြေးပိုင်းတွေရောကျွန်တော်လည်းအဲ့လိုမျိုးဟိုအားနာတတော်တယ်မှာအားနာတတော်အဲ့လိုတိတ်မပြောပြတတ်ဘူးဗျတချို့လူတွေကတော့ပြောတယ်အဲ့လိုမျိုးဒီတိုင်းလေးမိုက်တယ်ဗောဒီတိုင်းလေးမိုက်တယ်ဒီတိုင်းလေးပဲဆက်ပြီးတော့ဟောပါပြတချို့လူတွေကပြောတယ်အမြဲအစိုးရနေတာပဲဗောအစိုးရနေတာပဲဟိုနည်းနည်းပါအမျိုးဘက်လေးပြောင်းပြီးတော့ဟောပါပြဟုတ်ကဲ့ကျွန်တော်အမျိုးဘက်လေးပြောင်းပါပါအမျိုးဘက်လေးပြောင်းပါဟိုနေဘေးနာရေးလုံငါဆိုတဲ့ပုတ်ထွက်လိုက်ပါတယ်မျိုးတော့မျိုးပါဒါပေမဲ့အစိုးရတိုင်းပါပဲဟိုကျွန်တော်လူသွားတယ်စိုးရနေတာဆိုဟုတ်ကဲ့ပြောင်းပါပါကျွန်တော်အဲ့ဟိုဟိုဘယ်လိုပြောရမလဲ China Pop ကိုပဲကျွန်တော်အဲ့လိုမျိုး Roda တို့ပါတို့အဲ့လိုပုံစံလေးတွေတော့ပြောင်းပါပါပါပြောင်းပါပြီးတော့အဲ့လိုမျိုး China Pop မဟုတ်ဘဲနဲ့အဲ့လိုပေါ့ပေါ့ Yo Pop ပေါ့ပုံစံလေးလည်းကျွန်တော်စိုးသွားပါပါဟုတ်ကဲ့တခြင်းတပုတ်အစ်စ်ထွက်ဖို့ရှိပါတယ်အာကျွန်တော်2ယောက်စုံပါပေါ့အဲ2ယောက်စုံမှာအဲ2ယောက်စုံမှာခြင်းလေးကိုအကောင်းဆုံးလုပ်ထားပါတယ်တကယ်အားလုံးရင်ထဲရောက်မယ်လို့လည်းကျွန်တော်ထင်ပါတယ်နည်းနည်းထူဘယ်လိုပြောရမလဲပုံစံလေးနဲ့အဆန်းလေးလုပ်ထားပါတယ်ပြီးတော့ကျွန်တော်ဟိုနောက်နှစ်ဆယ်လပိုင်းလောက်ကျရင်လည်းကျွန်တော်အခွေလုပ်ဖို့တော့လည်းကျွန်တော်ချင်းနေစုနေပါတယ်စုနေပါတယ်ဟိုနောက်ပိုင်းတော့အရင်လိုတလားတစ်ပုတ်တိမတင်တော့ဘဲနဲ့ကျွန်တော်နည်းနည်းချအောင်ပါပဲပေါ့ online ပေါ်မှာတင်ဖို့နည်းနည်းချအောင်ပါမယ်ဒါပေမဲ့ဆယ်လပိုင်းလောက်ကျရင်ကျွန်တော်အခွေထုတ်ဖို့တော့ခံမှန်းထားပါတယ်အဲ့တော့အခွေတော့လည်းကျွန်တော်စုနေပါတယ်လို့ကျွန်တော်ပြောချင်ပါတယ်